အဲ့တော့ရေနုခံရကြဒီဝိုင်းကြီးပေါ့နော်ဒီဝိုင်းကြီးထဲမှာရှိတယ်ကွိုင်ကတိုင်းမယ်ဆိုရင်ဒီထိတ်နဲ့ပြီးရင်ဒီထိတ်နဲ့အဲ့နှစ်ခုတိုင်းအောင်ပေါ့နော်အဲ့နှစ်ခုတိုင်းလို့ရှိရင်ကောင်းရင်လိုက်ပါပေါ့နော်မကောင်းရင်မလိုက်တော့ဆိုတော့မကောင်းတော့ဘူးအဲ့ဒါကောင်းသေးတယ်ဆိုရင်ပေါ့နော်ဒါရဲတော့ပြတ်တာရှားပါတယ်ဒီကောင်ဒီနှစ်ခုဒီထိတ်နှစ်ခုကိုတိုင်းအောင်ပေါ့အဲ့ဆိုရင်ကွိုင်ကောင်းတယ်ပေါ့တိုင်းကောင်းမကောင်းတိုင်းဆိုလည်းပြီးတော့じゃခလုတ်ဆိုတာကဒီအုံပေါ့နော်ဒီအုံထဲမှာခလုတ်တစ်ခုရှိတယ်အဲ့ဒါဒီအုံဒီကျိုးလေးတွေကိုဖြုတ်ပြီးတော့မှဒီအုံလေးကိုလဲလို့ရတယ်ဒီအုံကိုလဲလိုက်ပေါ့နော်ဒါခလုတ်တစ်ခုပြီးရောနောက်တစ်ခလုတ်တစ်ခုကဒီထဲမှာပါကျွန်တော်နှိပ်တယ်ပေါ့နော်ဒီနှိပ်တယ်ဒါခလုတ်တစ်ခုအဲ့ဒါတော့ဒီကောင်ကိုနှပ်ဖြုတ်ပြီးတော့မှဝင်လဲလိုက်အဲ့ဒါနှစ်ခုပြီးသွားပြီနောက်တစ်ခုကကျတော့ဒီခံကွက်ပေါ့နော်ခံကွက်မှာခလုတ်တစ်ခုရှိပါဘူးခံကွက်ခံကွက်ခလုတ်ခါလို့လဲမဆိုရင်ဒီမှာနတ်တွေပါနော်နတ်တွေကိုဖြုတ်ပြီးတော့မှဒါကြီးကိုဖြုတ်ပြီးတော့လဲလိုက်ဒါကြီးဖြုတ်ပြီးတော့လဲလိုက်ဒီမှာခလုတ်တစ်ခုအဲတော့၃ခုပြည့်သွားပြီ